မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီNLD ကိုမှတ်ပုံတွေဖျက်သိမ်းပြီးပါတီခေါင်းဆောင်တွေကိုနိုင်ငံတော်တည်ဆောက်ဖြစ်ရေးယူဖို့စောင့်ဝင်နေပြီဖြစ်တယ်လို့စစ်ကောင်စီကအသိပြန်လဲဖွဲ့စည်းထားတဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးသိန်းစိုးကထုတ်ပေါ်ပြောဆိုလိုက်ပါတယ်။၂၀၂၀ရဲ့ရွေးကောက်ပွဲမဲဆင်းတွေကိုစစ်စစ်စောင့်ဝင်နေတာမကြမီအချိန်တွင်းမှာပြည်စည်း
Today, the answer is how we can end everybody in the room. But you said, yeah, how we can get a book with me. I know that this is about me. Hey, you know, let me know. Who remember me? Today, the answer is how we can end everybody in the room. But you said, yeah, how we can get a book with me. ແລະລະເດປະຕິສະບາບແມ່ນເດໂຕດີເນາະຊິເຫັນບໍ່ວ່າຊິນາສອງແມ່ນເດເນາະເນາະເຊຍູກໍເວມາ လက်ရှိမှာ2023ထွေထွေရွေးကောက်ပွဲကျင်းပပြုလုပ်ခဲ့တဲ့မြို့နယ်တောင်းဝတဆက်5မြို့နယ်အနက်တောင်းဝ60မြို့နယ်ကိုမဲဆင်းစစ်ဆင်မှုတွေပြီးဆုံးခဲ့ပြီးအန်အန်ဒီပါတီနဲ့တာဝန်ရှိသူတွေကိုအရေးယူမဲ့အစီအမံဟာမကြာမီဖြစ်လာမယ်လို့ဦးသိန်းစိုးကဆိုပေမဲ့ရဲတိကြကိုတော့ထုတ်ပေါ်ပြောဆိုခဲ့တာမရှိပါဘူးရွေးကောက်ပွဲကော်မရှင်နဲ့တွေ့ဆုံပွဲကိုတက်ရောက်လာတဲ့နိုင်ငံရေးပါတီတွေ
ဒီနေ့ကတော့ရွေးကောက်ပွဲမှာတနင်္ဂနွေနေ့မှာအနိုင်မရဘူးတဲ့ပါတီတွေဖြစ်နေပါတယ်။နောက်နောက်ဆက်ထွေးထွေးရွေးကောက်ပွဲကိုNLD ပါတီကတနင်္ဂနွေနေ့တိုင်းတာမှာရှစ်ဆယ်ရာခိုင်နှုန်းကျော်အနိုင်ရခဲ့ပေမဲ့ဖေဖော်ဝါရီလတည့်ရက်နေ့မှာအခြေသားအဆိုးအဝါကိုဖျောက်ချပြီးအာဏာသိမ်းခဲ့တာဖြစ်ပါတယ်ခင်ဗျာ။